ไอ้ละละชะไล่ลงဆိုပြီးတော့ဖမ်းပြီးတော့တည်တံပေးတာတွေဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်အဲ့ကျတော့ဒီကောင်အနေနဲ့တွက်ကြည့်မယ်ဆိုရင်ဟာငါဒီအချိန်နေရငါရှေ့ဆက်ပြီးတော့ငါအချိန်နေကောင်းနိုင်ကြမရှိဘူးမရှိတော့じゃငါဟာအဆင်ပြေစေဖို့အတွက်ကိုငါတိုင်ရနေငါပုံကံမယ်ဆိုတဲ့ဟာမျိုးလည်းဖြစ်လာပို့ပြီးတော့ထူကြတာကအဲ့ဂျူအာမူကအဲ့ဆွဲမိုင်းဆွဲခံရလို့တည်တာမဟုတ်ဘူးသူခေါင်းမှာမှန်တဲ့ကြည်စံရငါလက်မ56ကြည် MACG MA ကြည်စံပေါ့ကွာစစ်တပ်ကထုတ်တဲ့တနက်ရဲ့ကြည်စံကိုမှန်ပြီးတော့မှတည်တယ်ဟုတ်လဘကတိုင်မူကြည်ခိုင်တဲ့ဒီစစ်တပ်အရာရှိတွေဗိုလ်ချုပ်ကြီးတွေအားတဲ့ဗိုလ်ချုပ်တော်မထဲတော့အာသူတို့တွေကိုဆရာတော်ကြီးရဲ့ကိစ္စတဲ့မတရားလေကြောင်းရဲ့တသိမ့်ပိုက်ခံရတဲ့ကိစ္စတွေနဲ့ဖမ်းနေလို့ကြားတယ်နော်ပြီးတော့နောက်ကြံသေးတယ်တချို့တော့တတင်းတွေမှာဆိုကိုမတ်နေတယ်မှာဆိုရင်အာနာသိမ့်မှုအာနာပြီဆံမှုကြံနေဆိုပြီးတော့လေလူမျိုးကြားပြီးတော့ဖမ်းခံရတယ်လို့သိရတယ်အဲ့ဒါဘလို့ဖြစ်လာနိုင်မလို့ကိုနှစ်ပိုင်းတော့ရှိမှာပေါ့ညီကဘာလို့လဲဆိုတော့ပထမတစ်ခုဒါဆရာတော်ကြီးပေါ့နော်ဝိနည်းမိတာရုံဆရာတော်ကြီးအဲဒီဖြစ်စဉ်မှာဒါလိန်လေပြီးတော့အတင်းထွက်ဆိုခိုင်းတဲ့ဟာတွေရှိတာ哦ရှိတယ်သူကဒါဖြစ်စဉ်လိန်တင်တဲ့မြေပုံညမ်းနေရာစတမင်လိန်တင်တာရှိတယ်အရှိတာဖြစ်တဲ့ပြုံမှာနောက်ပိုင်းပေါ်သွားတဲ့အချိန်မှာမင်းအောင်လိုင်ကထွက်ရှင်းရထွက်ရှင်းသူအရင်တော့ကလိန်နေဆိုဒီကောင်စစ်တပ်ထဲမှာရှိရပေါ့သူကအဲသူကအဆုံးထိလိန်တာလေလိန်နေဆိုအဆုံးထိလိန်ပြီးရင်သူကတခုရှိရသူကအဲလှုပ်တာအပြစ်မဟုတ်မိတာပြစ်ဟုတ်တယ်ဒီကောင်မိသွားပြီเนาะမိသွားမင်းလိန်တာပေါ့เนาะမင်းလိန်တဲ့ဟာမိသွားပြီအဲအဲကြတော့အဲဒီကောင်အနေနဲ့ကမင်းရှုပ်ခင်းသမျှဟာတွေအကုန်လုံးငါအခုထွက်ရှင်းနေရတယ်ဆိုတော့သဘောမျိုးဖြစ်နေတိတ်ခါတိတ်ခါကြာတယ်ပေါ့မင်းကြောင့်မလို့ငါတိတ်ခါကြာနေပြီမင်းကြောင့်မလို့ငါပို့ပြီးတော့ဒါပြောဆိုခံနေရပြီခုဆိုရင်ဒီဟာရဲ့အကျိုးဆက်ကအများကြီးဖြစ်လာပြီလေဒါနိုင်ငံတကာမှာရှိတဲ့တန်ခါတော်တွေကုန်ပါလာပြီကန်ဆောင်တပိတ်တွေမောက်ကြတယ်ပါလာပြီအဲအဲကြတော့ဒီကောင်အနေနဲ့ဂျင်းတဲ့ချက်ထဲရောက်သွားအောင်ဒီတိုင်းကတွန်းပို့လိုက်တဲ့ပုံစံဖြစ်သွားအော်ဖြစ်သွားကြတော့သူ့အနေနဲ့ဒီဥစ္စာကိုကျင့်နေစရာအကြောင်းရှိဘူးကျင့်နေနိုင်ဘူးပေါ့ကွာအဲမင်းလုံးသမျှဟာငါအခုငါလုံနေရပြီပေါ့နော်အဲ့လိုကြားရရမှာအခုဒါမတရားမှာဖြစ်တဲ့ဒါလေကြောင်းရကြောင်းရကာကွယ်ရေးပေါ့နော်အဲဒါအမှတ်အဲ2014လေကြောင်းရကာကွယ်ရေးတပ်ကိုအာမန်လီ PDF နဲ့မြို့နယ်ဘက်ကဘအဖွဲ့တွေကတင်းပလိုက်တယ်ပေါ့နော်တင်းပလိုက်တော့အဲမတရားဆိုတဲ့နေရာကမန်လီနဲ့နီးနီးလေးဟုတ်နေဖို့ရှော့ဆိုရောက်သွားတာဟုတ်တယ်ဟုတ်တယ်အဲ့လိုနေရာမျိုးကိုဒါလေကြောင်းပြုတ်ကူတွေလည်းပေးတယ်စစ်ကူပို့တာတော့ဖြတ်တောက်ထိုင်ရပြီးတော့နောက်ဆုံးဒီတက်ကြီးတင်းခံလိုက်ရတယ်ဆိုတော့ကြတော့ဒီကောင်မင်းဘလောက်တောင်မှမင်းရည်ချင်းမရှိသလဲဆိုတဲ့ပုံစံမျိုးကိုမြောက်လည်းပို့မြင်သွားပြီပေါ့နော်မြင်သွားပြီအဲ့တော့ကြတော့ဟာမင်းတော်တော်ဆောက်သုံးကြတာပဲအမင်းတရားလဘခါဆိုတာအလေပိုင်းလိုနေရာကြီးပြီးတော့ကြတော့ငါတို့ဘယ်တော့မှစရင်ထဲမှာထည့်မတွက်ခဲ့တဲ့ PDF ဆိုတဲ့တပ်ဖွဲ့တွေကပြင်းသွားတာဟုတ်တယ်လေဒီကောင်နေမလေးတိုင်းထဲမှာဒီကောင်နေအမြဲတမ်းထုတ်ပြန်တဲ့ခါမှာသူကဒီ energy ဆိုရင်သူတို့ energy လို့မတတ်မှာဘူး PDF ဆို PDF လို့မတတ်မှာထားဘူးထည့်တော့မှမပြောဘူးသူပြောရင်ဒါတိုင်းသားတော်လိုင်းတက်ဖွဲ့တွေရဲ့နာမည်ကိုထည့်သုံးတယ် KIA KNU ဒါမျိုးသုံးတယ်ပေါ့နော်အခုတော့အဲ့ဖြစ်စင်မှာ PDF လို့ထည့်မသုံးလို့မရဘူးတိမ့်သွားတာ PDF အဲ့ကြတော့မင်းငါ့ကိုတိတ်ခါအကြအဆုံးဖြစ်အောင်လုပ်တယ်ပေါ့နော်အဲဆိုတော့ဟိုသူတို့အနေနဲ့ PDF ကိုသူကစင်းအောင်တွင်းမထားတဲ့အချိန်မှာအခု PDF တိမ့်တာတည်ရင်ဖြစ်သွားတယ်တည်ရင်နောက်တန်းဌာနချုပ်တစ်ခုပေါ့နော်နောက်တန်းတည်ရင်ဌာနချုပ်တစ်ခုကိုတိမ့်ခံလိုက်ရတဲ့အခါဒီဥစ္စာပေါ်မှာသူကလုံးဝဒီအောင်ကျင်းနေနိုင်ကြအကြောင်းမရှိဘူးပေါ့နော်ခံပြင်းတာအဲအကြောင်းမလို့လေဒီကောင်ကိုခေါ်ပြီးတော့တခုခုပြဿနာရှာဖို့လောက်တာလည်းဖြစ်နိုင်တယ်ပေါ့နော်ဒါကတော့ဒီအပြည့်အချက်နှစ်ခုပေါ့ဒါအများမြင်တာတဲ့ဟာပေါ့နော်နောက်တစ်ခုကတော့ခုနအာနာဖီဆန်နယ်ဆိုတဲ့ဟာပေါ့နော်အာနာဖီဆန်နယ်လို့တော့မဟုတ်ဘူးပုံပြင်တာကတော့ဒါပုံကံဖို့စူးစမ်းတယ်ပေါ့နော်အတိုင်းမူနေရာကြည့်ကြည့်မယ်ပေါ့နော်တိုင်းမူနေရာကြည့်ကြည့်မယ်ဆိုရင်အဲဒီကတန်းပြောရင်ဒီကြီးခိုင်ကားပေါ့နော်တရက်စီ39ကပြီးရင်ဒါသူက2015 16လောက်မှာဖဖုံခြေချပြူပါပြူပါမှုပေါ့နော်အပြီးရတယ်2019နောက်ပိုင်းမှာကျတော့သူကတက်မနစ်နစ်မှာသူတက်မမှုအပြီးရတယ်စကားခွန်သူကတက်မမှုထွက်တယ်အဲ့ဒါပြီးရတယ်သူက DSD အကြောင်းကြီးဖြစ်တယ်အဲ့ဒီကနေမှသူကနာတခတိုင်းမှုအရင်ဖြစ်တယ်အဲ့ဒါနေမှလဘခောက်ရောက်လဘခတိုင်းမှုဖြစ်တယ်ပေါ့နော်အဲ့တော့နာတခဆိုတဲ့နေရာကလည်း ARD တိုင်းပေါ့ပြောရင်အဲ့တော့ကျတော့အဲ့လိုနေရာမျိုးမှာအခုချိန်ဆိုငါတို့တအားပြောကြတယ်လေ ARD ကအရန်ဟွာဖြစ်တယ်ပေါ့နော်အေးလိုက်တာဘာမှမလုပ်ဘူးဘာလို့ညာဘူးအဲ့လိုဖြစ်အောင်သူတို့ကလှုပ်ထားနိုင်တဲ့နေရာအပြီးတော့လာဘခဆိုတဲ့နေရာဒါမန်လေးတိုင်းလိုနေရာမျိုးပေါ့နော်အဲ့လိုနေရာမျိုးမှာလည်းဒါရန်ကုန်နဲ့ရှင်တော်ကမန်လေးကဒီပို့ပြီးတော့လှုပ်လှုပ်တယ်ဆိုပြီးတော့ချီချူးခံရတဲ့နေရာဒီစစ်တပ်တော့ပေါ့နော်စစ်တပ်တော့ချီချူးခံနေတာဘာလို့လဲဆိုတော့ဟိုအကြံဖက်အဖွဲ့တွေနဲ့ကားတွေနဲ့ဒါဝင်စီးတာတွေတဖေးတိုင်းမှာဝင်ခေါ်သွားတာတွေဒါမျိုးပုံစံမျိုးတွေအရန်လှုပ်ပြနိုင်ခဲ့တဲ့နေရာပေါ့နော်သူကသူဟုတ်တော်ရှိမဟုတ်တော်ရှိဒါသူတို့ကအလုပ်လှုပ်ပြနိုင်ခဲ့တဲ့နေရာချိုးဟာရေးဆိုရင် exit အကုန်ခံပြီးလှုပ်တာရတောင်ရှိတယ်ပေါ့နော်သိရတယ်အရှိမှလည်းဒါကိုကိုဦးတို့လိုကိစ္စမျိုးတွေဒါသူတို့တွေလှုပ်ခဲ့တဲ့ဟာကိုအခုကြည်ခံရတယ်ဆက်ပြီးတော့လှုပ်နိုင်ခဲ့တယ်ပေါ့နော်ပြီးတော့ကျအဲ့လိုနေရာမျိုးတွေကိုရောက်ပြီဆိုရင်သူကလူကြီးဖြစ်ဖို့ပုံကြီးသေးချာ
อ๋อไอ้เนี่ยแหละตะเกียดเดินจ้าเนี่ยตะเกียดตัวถัดแต่กองนี่ก็ไปถัดแต่สว่าสิดแต่ตัวบอกว่าเออไม่เอาไหนตัวกูตัวตะเกียดหัวผิดแต่เนี่ยမျိုးတွေပဲตัวไปถ่าไปถ่าแต่ตัวไม่เอาไหนเสร็จต้มเลยสุดแล้วกองนี่เออแล้วก็မျိုးတွေไปถ่าเออไอ้หลูမျိုးเนี่ยยောက်ပြီးตัวได้ไทม์มูเดียวก็ไอ้เนี่ยนี่ပြီးတော့ปุ๊บเลยတော့เยยอยู่ခံရမယ်လို့ဆိုတဲ့ဟာတိအောင်จောက်တယ်อืมတိအောင်จောက်တယ်ဆိုတော့အခုလို့ဖြ
ဟာတိုင်းကတော့အခြေအနေမကောင်းတော့ဘူးဒါအောက်ကဖွဲ့တွေကစဒီလိုအတန်းတွေထွက်လာတယ်အဲနောက်တစ်ခုကဒီအခုကြက်ထဲမှာဖြစ်သွားတဲ့ဒါလေကြောင်းကာကွယ်တပ်ဝင်စည်းခံတဲ့နောက်တစ်ခုကဒီမှာပြောရရင်ဒါချမ်းမြောက်တကြောပြန် 1027 ရဲ့ဒုတိယလိုင်းလို့ပြောလို့ရတယ်ဒါဒုတိယအခြေစစ်စင်ရေးကြီးပေါ့နော်အဲစစ်စင်ရေးမှာစစ်စင်ရဘယ်ထိရောက်သွားနောင်ချိုထိရောက်သွားဟုတ်တယ်နောင်ချိုတဲ့တိမ့်လိုက်နိုင်တယ်လို့ပြောလို့ရပြီเนาะရသွားပြီအဲ့တော့နောင်ချိုတိရောက်သွားပြီဆိုတဲ့အချိန်မှာနောင်ချိုနဲ့ပြင်ဦးနေတာဘယ်တော့မှမဝင်ဘူးပြင်ဦးနေတာသူ့ပိုင်ဣတိပေါ့စာအဲပြင်ဦးနေတာသူ့ပိုင်အဲ့တော့ပြင်ဦးနေတိရောက်နေပြီဆိုတဲ့အချိန်မှာ तू ကဆက်တိုင်ရင်ပို့ဆိုးတဲ့အချိန်မျိုး तू ကရင်ဆိုင်ရမှာဒီတော်လိုင်းတစ်ဖွဲ့တွေကသာဆက်တိုင်ရင် तू ဘာမှခံစားနိုင်စရာအကြောင်းမရှိဘာလို့ပြင်ဦးနေဆိုတဲ့တက်နေရလဲသိတယ်မယ်တင်းတန်းကြောင်းနေပဲပုံများတာပေါ့နော်ပထမဆုံးကြုံရမှာတသနာလို့တက်မျိုးကြုံရမှာအဲ့တက်ကလည်းတက်ခံရတာ ਨੇ ထွက်ပြေးမဲ့တက်အဲ့ကျတင်းတန်းကြောင်တစ်ခုခုသာကြသွားကြည့်ဒီကောင်မပြုတ်မဖြစ်ထောင်မကြမဖြစ်ကြကိုကြအဲ့ကျသူ့အနေနဲ့ကစိုးရိမ်စိတ်တွေဝင်နေပြီကွာတိုင်းမွန်တယောက်အနေနဲ့တွက်ကြည့်မယ်ဆိုရင်ငါဒီနေရာရောက်ဖို့ကိုမနေစူးစမ်းခဲ့ရတာငါအလုပ်တွေလုပ်ပြခဲ့ရတာငါအိတ်ဆိုင်ပြီးလုပ်ခဲ့ရတာရှိတယ်အဲ့တော့ငါထက်တက်ဖို့ပဲငါဒါတင့်တော်တဲ့လူမျိုးပေါ့နော်ဒါပေမဲ့အခြေအနေအရဇော်လိုင်းတက်ဖွဲ့တွေကိုမထိန်းချောင်းနိုင်ဘူးသူ့တက်ဖွဲ့တွေကိုမထိန်းနိုင်ဘူးသူ့တက်ဖွဲ့တွေအသုံးမကျဘူးအဲ့ဒါကြောင့်မလို့ငါအခုကငါအတွက်အခြေအနေမကောင်းတော့ပြုတ်တော့ဆိုတော့ဒါကစားလောက်ကန်လို့နေရာမျိုးကကြည့်ကြည့်လိုက်ဒါကစားလောက်ကိုင်းမှာဘ ෝජ ုတ်တွေအကုန်လုံးဒါလက်နဲ့ချတယ်အတန်းတည်ကျလို့လက်နဲ့ချလိုက်တယ်ဒါပေမဲ့အဲ့လက်နဲ့ချလိုက်လို့ဆိုပြီးတော့ဖမ်းပြီးတော့တည်တံပေးတာတွေဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်အဲ့ကျတော့ဒီကောင်အနေနဲ့တွက်ကြည့်မယ်ဆိုရင်ဟာငါဒီအချိန်နေရငါရှေ့ဆက်ပြီးတော့ငါအချိန်နေကောင်းနိုင်ကြမရှိဘူးမရှိတော့ကြငါဟာအဆင်ပြေစေဖို့အတွက်ကိုငါတိုင်းရနေငါပုံကံမယ်ဆိုတဲ့ဟာမျိုးလည်းဖြစ်လာတယ်အဲ့ကြောင့်မလို့လေဒါခုနကလိုဘ ෝජ ုတ်ကြီးအောင်ချုံနဲ့တွေးဆုံနေလို့ဘာလို့ညာလို့လောက်တာမျိုးရှိမယ်ပေါ့နော်အဲ့ဒါကြောင့်ဒီဟာကတော့ဟိုအနာဖီဆန်နေဆိုတာထက်ပေါ့နော်ပုံကံဖို့စူးစမ်းတယ်နောက်တစ်ခုကပုံကံဖို့စူးစမ်းတဲ့ခါမှာပုံမင်းအွန်လိုင်းကိုပုံကံလုံးဒီကောင်ကလူကောင်းလားလို့တွေးစရာရှိတယ်လုံးဝမဟုတ်ဘူးအဲ့ဒါအတွေးမမားဖို့လိုတယ်ပေါ့နော်ဆိုတော့ဒီကောင်ပုံကံနေဆိုတာသူ့ကိုယ်ကျိုးအတွက်ငါပြုတ်တော့မှာမလို့ငါထောင်ကြတော့မှာမလို့ငါရေးယူခံတော့မှာမလို့ငါစူးစမ်းခဲ့တဲ့အရာတွေလကားဖြစ်တော့မှာမလို့ဆိုတဲ့စိတ်နဲ့ဒီကောင်ကပုံကံမဲ့လူစားမျိုးအဲ့ကြတော့သူတို့ချင်းချင်းကြိုက်တဲ့ပွဲလို့တော့ပြောလို့ရတယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ဒီလိုမျိုးဖြစ်သွားတဲ့ဖြစ်စဉ်ကဒေါ်လိုင်းတက်ဖွဲ့တွေအတွက်ကဒေါ်လိုင်းပြည်သူတွေအတွက်ကအားရကြအခြေအနေပဲမင်းအွန်လိုင်းအတွက်ကတော်တော်ဆိုးတဲ့အခြေအနေမျိုးကိုဂျင်းတဲ့ချက်တွေရောက်နေသလိုစစ်တိုင်းမှုတွေရဲ့ဘဝကလည်းတော်တော်အခြေအနေဆိုးနေပြီလို့ပြောလို့ရအောင်ကြည်ခိုင်ကအကုန်ဆုံးသွားတာဟိုသူကကန်ဆိုးသူမောင်ရှင်ဖြစ်သွားတာဒါပေါ့အဲ့လိုပေါ့အဲ့လိုကိုသူကလေဒီလိုမျိုးတော့ဖြစ်သွားတယ်ကျွန်တော်ရှိမယ်လေတာရကရရှိတာဆိုးထုတ်တူပါတော့လေအဲ့လိုမျိုးဖမ်းနေစီးတယ်ပေါ့နော်ဒါဆိုကျွန်တော်ကြည့်ရတဲ့လောက်ဆိုဒါမင်းအွန်လိုင်းလက်ထက်မှာစစ်ဗိုလ်ချုပ်တွေဖြုတ်ချဖမ်းစီးတာအများဆုံးပေါ့နော်ဒါဆိုသူတို့ကြားထဲမှာမကြည်လင်မှုကတော်တော်ကြီးနေတာပဲပေါ့နော်ဒီလိုပေါ့ညီလေးသူကအခုဆိုရင်တိုင်းမူပဲဖြစ်ဖြစ်တမမူပဲဖြစ်ဖြစ်သစ္စာမူပဲဖြစ်ဖြစ်ပေါ့နော်အဲအဲ့လိုမျိုးဖြစ်မှာကိုဒီကောင်တွေကကြောက်နေကြတယ်ဇာတ်တော်မှာကြောက်နေကြပြီလို့ပြောလို့ရတယ်ဘလို့တိုင်းမူတမမူဖြစ်တယ်တမမူဖြစ်တယ်ကွာဗျူဟာမူဖြစ်တယ်ကွာအဲတနေ့တစ်ချိန်ဖမ်းခံရမလားထွက်ပြေးရမလားတေးမလားဒါမျိုးပဲပုံများနေလန့်နေရတယ်ဘွာတိုင်းမူဖြစ်တယ်ကွာပြုတ်တာပုံများနေတယ်ကွာအဲအဲ့ကြောင့်ຢາດູໂຕຫຍັງດີນີ້ຢາດີໂຍຍောက်ມາຈောက်ຫນີແລະປົກຕິမျိုးຕ້ອງຜິດລະຫນີບີບໍເນາະອ່ຈີນີ້ຫັ້ນດີລູຜິດຫນີນອກຕະຄູກໍລະໂຕອ່ຈີນຈິນຈ້າແທ້ມາບໍ່ຢູ່ເນາະບໍ່ຢູ່ເນາະແມ່ອອນໄລນແລະໂຕຕ້ອງຢາລູກະຕໍ່ໆກໍຊາບ້າຫນີແລະອະນີທາຜິດລະແດ່ປີ້ວ່າຈໍລະໂຕລົກຈິນໂຕລົກແຄ່ແດ່ຫາດີໂຕປ່ຽນຈູ້ປີ້ຫນີໂຊລະຊີນຽຊໍແດ່ກອງກໍອອກມາຖ້າປີ້ວ່າຈູນຽຊໍແດ່ກອງອປໍຕິນແດ່ກິສາມືລະອະຍາຍຊີແດ່ເອີ້ລະບລູແບບຜິດຈູນຽຄາຍນາຊີນຽຄັນຫນີຢາແດ່ຄາບລູມາຊິນປີ້ຢາອຈ້ອງຊິບໍ່ດາແມ່ແມ່ອອນໄລນແກອງແດ່ມາອັນລະດີບໍ່ຊິသူတို့အတွက်တော့ဝင်မယ်ဆိုတဲ့ကောင်သူကြိုက်တဲ့နေရာထားမယ်ပေါ့နော်အဲအကြောင်းမလို့လဲအောက်မှာမကြည်လည်မှုတွေပုံများလာတယ်အဲနောက်တစ်ခုကတော့အဲမင်းအောင်လိုင်ကမင်းအောင်လိုင်ရဲ့စိတ်ကိုသူတို့တွေသိနေလောက်ပြီပေါ့နော်ဆိုတော့တိုင်းမှုတို့တမမှုတို့ level ကသူတို့ကဘာမဟုတ်ဘူးအခုချိန်ဒီမှာဟုတ်တယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ရှေ့မှာမြင့်လိုင်းတို့အဲခုနလိုဒါမိုးမြင့်ထုံးတို့ကိစ္စမျိုးတွေအများကြီးရှိတယ်ဒီလိုလိုတိုင်းမှုတော့ကောင်ပြောနေအဲ့မှာအဲ့လိုကောင်မျိုးတွေတော့မှသူလှုပ်ချင်လို့လှုပ်ခဲ့တာအဲကြောင့်ကျန်တဲ့အဖွဲ့တွေကသူတို့စဉ်းစားရတော့မယ်ဆိုတော့အဲငါတို့တွေရဲ့အခြေအနေကမင်းအောင်လိုင်ရဲ့စိတ်ထဲမှာပဲမူတည်တယ်ကွာအဲအဲ့လိုမျိုးတွေးမျိုးပေါ့နော်ငါတို့ဘယ်လောက်လှုပ်ပြီးလှုပ်ပြီးငါတို့ဒီနေ့ဒီတစ်ချိန်မှာတော်လိုင်းကြီးတပ်ဖွဲ့တွေရဲ့အဲဒါရိုက်ခတ်အားကြောင်းလို့ပေါ့နော်တခုခုအခြေအနေမကောင်းဆိုရင်ငါတို့အတွက်ထိုင်ကုန်ကနေရာလှုပ်နေတော့မယ်ပေါ့နော်အဲအကြောင်းမလို့လေသူတို့တွေကြားထဲမှာတယောက်တစ်ယောက်မယုံကြည်မှုတွေပုံများလာသလိုမင်းအောင်လိုင်ကလည်းအောက်ကောင်တွေကိုမယုံကြည်တော့
သူအရန်ဖိနေခဲ့တဲ့ဟာတွေသူ့ကိုသူတည်အဲအဲကြတော့သူတို့နားမှာခုနလိုမျိုးပေါ့အဲဒါလူယုံနေထားမယ်အဲတိုင်းမှုနဲ့ဒူတိုင်းမှုနဲ့မတက်အောင်လုပ်မယ်အခုဆိုအဲ့ဖြစ်စင်နေအများကြီးကြားရတယ်ပေါ့နော်အဲဒါသူ့ရဲ့ဒါလိုလိုရုပ်လုပ်စင်ထုံးစံပဲအဲ့တော့တိုင်းမှုနဲ့တတ်မှမတိုင်းမှုနဲ့ဒူတိုင်းမှုနဲ့မတက်မှဒူတိုင်းမှုလုပ်တဲ့ဟာတွေသူကတည်ရမယ်တိုင်းမှုလုပ်တဲ့ဟာတွေတည်ရမယ်အဲ့လိုမျိုးသူကပုံစံမျိုးတွေအများတန်းလှုပ်ထားတယ်အဲနောက်တစ်ခုကတော့ဒါအဲခုနလိုပေါ့အဲတိုင်းမှုတွေဒူတိုင်းမှုတွေရဲ့ဈားထဲမှာပဲဖြစ်ဖြစ်ပေါ့နော်အဲပြီးရင်တတ်မှတ်မှုတွေဒူတတ်မှတ်မှုတွေဈားထဲမှာပဲဖြစ်ဖြစ်ဒီလိုမျိုးတွေလှုပ်ထားတဲ့အခါသူတို့တွေကမတည့်တာဖြစ်တဲ့အတွက်ဒီတက်တွေရဲ့ဒါလှုပ်ဆောင်နိုင်စွမ်းနေရာဆပူကျသွားတယ်စီယုံကြီးလို့ပြောတာစီယုံမှုရှိတော့ကွာမသိအဲမတည့်တော့အဲကြတော့လူတိုင်းမှာအဲ့လိုရှိရဲ့အဲငါတို့လူကြီးဆိုတဲ့စိတ်မျိုးရှိတယ်အဲဒုတမမဟုတ်ဆိုလဲဒုတမမဟုတ် तू तू true तू ရှိတယ်တမမဟုတ်ဆိုလဲတမမဟုတ် तू လူယုံနဲ့ तू ရှိတယ်အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့ကြတော့ဒီအခုဒါကြီးခိုင်ကသူကထားပါတော့ဒီပုံကံမှုအတွက် तू ဈေးဝေးလောက်ခဲ့တယ်ဆိုပြီးတော့တင်ရတယ်ပေါ့နော်အဲ့ကြအဲ့လိုတင်မျိုးကိုတော့ तू ကတေချာပေါက်ပေါ်ပေါ်တင်တင်မလုပ်ဘူးအဲ့ तू အဆင့်ကြီးနဲ့ तू တိုင်းမှုအဆင့်ရောက်နေပြီပြောဒီတဲ့င်းပေါက်ကြသွားရင် तू ဘာဖြစ်မလဲဆိုတာ तू သိတယ်ကွာဟုတ်တယ်အဲ့ကြတော့ तू တေချာပေါက်အဲ့လိုမျိုးတော့ तू လက်လွတ်စပယ်တော့လုံးဝမဟုတ်ဘူးဒါပေမဲ့အခုလုံးဖြစ်ခဲ့တယ်ဆိုရင်တော့မှဒီတဲ့င်းဘလို့ပေါက်ကြသလဲနော်မင်းအောင်နိုင်ရဲ့လူယုံတရားရောက်က तू နားမှာရှိတယ်အဲ့တော့ကြသူတို့အချင်းချင်းကြားထဲမှာအကွဲပြဲတွေကဒီထက်ပိုပြီးတော့များလာနိုင်တယ်ပေါ့နော်ဒါကဒါခုနလိုပေါ့နော်ဖြစ်စဉ်ကိုရောချသွားတာလည်းဖြစ်နိုင်လို့အဲခုနလိုပေါ့ဒါစစ်တဲ့ထုံးစံတိုင်းပဲအနာဖီဆန်လို့ဒီလိုဖမ်းလိုက်ပါလေဆိုတဲ့ပုံစံမျိုးတော့သူတို့ကဘယ်တော့မှအထွက်ခံမှာမဟုတ်ဘူးအဲ့ဒီတဲ့င်းအထွက်မခံဘူးအဲ့ဆိုတာခုနလိုဝင်နေမိတာရောဆရာတော်ကြီးကိုဒီလိုလှုပ်လိုက်လို့ဒါမှမဟုတ်လေမင်းဒါမတရားမှာဖြစ်သွားတဲ့ကိစ္စမှာမင်းအသုံးမချလို့ဆိုတဲ့ပုံစံမျိုးတွေနဲ့ပဲသူလှုပ်သွားနိုင်ရရှိတယ်ဒါပေမဲ့ခုနလိုဟာမျိုးကသူတို့အတွက်ပုံပြီးတိတ်ခါကြမင်းအောင်လိုင်းကိုဒါခုနလိုပုံကံမှုစ조사ရတယ်ဆိုတာအာငါ့ကိုပုံကံမှုစ조사ရတယ်ဆိုတဲ့တည်င်းကြောင့်သူကဘယ်တော့မှအထွက်မခံဘူးအဲ့တော့ဖြစ်စဉ်ကိုခုနလိုတော့ရောချလိုက်နိုင်ခြင်းရှိတယ်ဒါပေမဲ့လည်းနောက်ပယ်ကဖြစ်စဉ်တွေကတော့အများကြီးပဲတွေးစရာတွေဖြစ်တယ်ပေါ့နော်အဓိကတော့သူတို့ချင်းချင်းကြားထဲမှာမကြည်လည်တာတွေပုံများလာပြီအခုပြောမှကျွန်တော်တွေးမိတာတခုပေါ့နော်နှစ်ခုပေါ့အဲ့တော့မင်းအောင်လိုင်ဘက်ကကြည့်မယ်ဆိုရင်လည်းအခုပြောလို့ပေါ့နော်မင်းအောင်လိုင်အကြောင်းအောက်ကစစ်ဘိုလ်ချုပ်တွေတည်သွားကြပြီဘာတည်သွားလဲဆိုတော့မင်းအောင်လိုင်အကြောင်းကြီးဆိုတာပေါ့နော်အောက်ကစစ်ဘိုလ်ချုပ်တွေဘက်ကကြည့်တော့လေကြီးကင်လို့လူတွေကသူကစုပ်လဲစုစားလဲယူဘဝတွေရောက်သွားပြီအဲ့တော့ရှေ့မတိုးတာနောက်မစုပ်တာတွေပေါ့နော်အဲ့တော့ဟိုဘယ်လိုပြောမလဲတင်မထူးနေမထူးဘဝတွေဆိုတော့အဲ့တော့သူတို့နေနေကအဲသူတို့အချင်းချင်းကြားထဲမှာပေါ့နော်မကြည်လည်မှုတွေများလာရင်နောက်မှာနောက်ကြည်ဆိုတာမျိုးတွေရောဖြစ်လာနိုင်လားမနော်ဒါတော့လဲတာတွေပေါ့အင်းမောင်းမောင်းเนาะအဲ့ဒါကြီးကြတော့လေဒါကျွန်တော်ကတိတ်မကြားဘူးခဲ့တော့မကြားဘူးတာပဲဖြစ်လိမ့်မယ်ပေါ့နော်ဒီဖြစ်စဉ်เนี่ยဟိုးရင်တည်းရှိရှိတယ်ဆိုတာဒါဘယ်လိုလဲဆိုတာဒါနောက်ကြည့်မှန်းနေဆိုနေရကွာနောက်ကောင်မကြည့်နဲ့လို့ဟုတ်တယ်နောက်ကောင်မကြည့်နဲ့လို့ဟုတ်တယ်အဲ့တော့ခေါင်းဆောင်လို့တဲ့ကောင်တွေရဲ့လောရက်တွေလွဲမနေတာတွေလောက်အောက်ကိုဖိနှိပ်ချုပ်ချယ်တာတွေပြီးရင်မဖြစ်နိုင်တဲ့ဟာတွေကိုအတင်းဆွတ်ရုပ်ပြီးတော့သူတို့ရဲ့ဖြစ်ချင်စိတ်တစ်ခုတည်းနဲ့ခိုင်းတာမျိုးတွေအတီခံခိုင်းတာမျိုးတွေမှာဒီလိုဖြစ်စဉ်တွေအများကြီးရှိအရင်တော့ဒါအောက်ခြေတွေမှာပဲဖြစ်တယ်ဖြစ်လိုက်တယ်ဘာဖြစ်လဲအာဒုဘိုးတို့ဘိုးတို့ဘိုးကြီးတို့ဘုံမူတို့ဒီလိုမျိုးအဆင့်နေဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်စင်နေရှာရှာပါပါမှခုနလိုဒုတိယဘုံမူကြီးတော့အဆင့်နေဖြစ်တာအဲ့တော့အဲ့လိုမျိုးဖြစ်စင်နေကအခုဘယ်အဆင့်ကြီးတက်လာလဲဆိုတော့ဘုံမူကြီးအဆင့်နေဒီတက်လာဒါပါလဲဆိုတော့ဒီရက်ထဲမှာပေါ့26ရက်နေ့ညမှာဖြစ်သွားတဲ့ဖြစ်စင်တစ်ခုရှိအဲ့ဒါဆာက27ဘမုံပါသူကဒီကောင်းကြရံမှာကောင်းကြရံမှာသူကဒီ3ရက်တပြူကထုတ်ထားတာရှိတယ်3ရက်တပြူကထုတ်ထားတယ်ဒါပေမဲ့ဒီ KAI နဲ့ KVDL နေနဲ့တိုက်ဝဲဖြစ်တဲ့အခါလေနဲ့ကျဲတဲ့အခါမှာဘုံမှာကျဲတဲ့ဖြစ်စဉ်ဖြစ်တယ်။သူတို့အဖွဲ့တွေတော်တော်ထိပ်သွားတယ်စစ်တပ်ကောင်တွေတော်တော်ထိပ်သွားတယ်။ထိပ်သွားလို့ဆိုပြီးတော့သူကနောက်ထပ်3ရင်းတပြူကစစ်ကူလွတ်တယ်။လွတ်တဲ့ဟာကဒါဆက်က27ကိုအခုမှရောက်တဲ့ဖြူအောင်မို့ရောက်တာမှ3-4ရက်ပဲရှိသေးတယ်။အဲ့ဖြစ်စဉ်ဖြစ်တဲ့နေ့တိတွတ်မှာဆိုရင်3-4ရက်ပဲရှိသေးတယ်။အဲ့ဖြူအောင်မှုနဲ့နောက်ထပ်3ရင်းကိုဒါတပြူပါပေါ့နော်။သူအဲ့နေရာကိုစစ်ကူလွတ်တယ်။လွတ်တဲ့အချိန်မှာဖြူအောင်မှုကဘာလုပ်လဲဆိုတော့ဖြူအောင်မှုကသူစီးရမယ့်ကားရှိတယ်။အဲ့ကားကိုသူကမစီးဘဲနဲ့နောက်ထပ်စစ်သားတွေနဲ့စစ်တီရဲ့သူစစ်သားတွေနဲ့ပေါ့နော်သူကတသက်အဲရောင်ဆောင်တဲ့ပုံစံမျိုးပေါ့နော်ဒါခုနလိုဒါသတင်းမှလွှင့်တဲ့ပုံစံမျိုးနဲ့သူကနောက်ထပ်ကားတစ်စီးမှသူကစီးတယ်ဒါရောင်ဆောင်တယ်ပေါ့နော်အသွင်ယူတယ်အဲ့လိုမျိုးလှည့်စားတဲ့ပုံစံမျိုးနဲ့သူကစီးတယ်အဲဖြစ်ရှင်တော့တော်လိုင်းတက်ဖွဲ့တွေဆွဲချလိုက်တယ်ဆွဲမှအိုက်ကားတက်တယ်ဟာသူဆိုတာဗျော်မှုဘယ်ကားမှလိုက်လာတယ်ဆိုတဲ့ဟာမျိုးအသိလို့ကိုဆွဲတာကွာအဲ့တော့အဲ့သတင်းကိုဘယ်ရရလဲအဲဆိုတာနော်အဲပြီးရင်အဲ့လိုမျိုးဒါဖြစ်စဉ်ဖြစ်သွားပြီးတဲ့အချိန်မှာပို့ပြီးတော့ထူးကြတာကအဲ့ဂျူအာမူကအဲ့ဆွဲမိုင်းဆွဲခံရလို့တည်တာမဟုတ်ဘူးသူခေါင်းမှာမှန်တဲ့ကြည်စံက 5.56G MACG MA ကြည်စံပေါ့ကွာစစ်တပ်ကထုတ်တဲ့တနက်ရဲ့ကြည်စံကိုမှန်ပြီးတော့မှတည်တာဒီတော့ကျတော့အဲ့ဖြစ်စဉ်ကိုအခုဒါ27ထက်မှသူကဒီစုံစမ်းစစ်ဆေးခုံရုံးဖွဲ့တယ်ပြီးရင်စစ်ဆေးအရေးယူဖို့အတွက်လုပ်နေတယ်ပေါ့နော်သူကဒါကတော့တုတ်သူ့ရဲ့ပုံမှန်တိုင်းတမန်စင်တိုင်းပေါ့ဒါပေမဲ့ထူးကြတဲ့ဟာကအဲ့ခုနလူပေါ့အဆိုတာကအဲ့ဘက်ဒီမှာဆိုရင် CAPR အရန်ခံရခံရတော့ကျတော့သူတို့တွေကမဖြစ်နိုင်တဲ့ဟာတွေကိုကြည်လောက်ခိုင်းတာတွေကအများကြီးရှိတယ်ပေါ့နော်
Zora kunalum, ya china gue kunai lama ai chini utatuare, eba mata gue di chani de, pio ti pio de miani de chini wono. Ara patuma matuaje, malo chine, lo tuhu, a tinka yo lo kaina hamu. A pi kunalum, yua mua kuma ti yau la reka, tu tadi jang tum ti. Matida kama tua, taka pi lai de a mate, pi kunalum, tua ti yau da pi de, lo biagin. Lo biagin, a di miao yong, tua kaina kama, yong tua nane. Di tai bo nai on tai kaina chima, a yat nai on tai nane, sura hamu, tua tu ya yaru tua, tu ya a da tua, tua ti oga a pui ru, ninga mi kaina. ไคเนาะตู้ตักกูแล้วตู้เฉินนี่ไม่ตีเว้นเนี่ยดีเนี่ยเมียเจ้าเนี่ยตู้เจียจาไม่ตีเว้นเนี่ยคุณน่ะหลุผิดในแต่ปုံสันမျိုးไม่ผิดหายในหาริโอไคหน่าမျိုးเจ้าไม่รู้ดิผิดสิ่งผิดตัวเลยเนาะเออกูรู้ว่าดิโลไปตรงตัดเลยเออแล้วจ้ะเนาะคุณน่ะหลุเปียงเลยในเคสอะไรอ่ะบ่จกจี้ดิบ่จกดิจาได้มาไม่ผิดล่ะเตบุซวยเนาะมาไม่ผิดล่ะได้ล่ะเว้ยสิเดี๋ยวเนาะだแม้สิสิ่งหลุเนี่ยမျိုးดิมาอะคูซวยจัวมุอสิ่ง